ဇေဘုတတသမင်းမိန်စီဖို့ဘဲဦးငပြရဲ့ချက်လေးနဲ့မုံလာပင်ပေါက်ချင်ဟင်းလေးချက်ပဲဆောင်လျာတီလေးပါတုတ်လိုက်တော့တနက်စာအတွက်ရှာကျွန်းပြက်အောင်စားမိန်ပြီပေါ့ဗျာချင်ဟင်းလေးကိုအရေရှက်ပက်လေးဆန်းငပြရဲ့ကြော်လေးနဲ့နဲစားလုံးဝရှာကျွန်းပြန်ပြီးတော့အရသာရှိတဲ့သမင်းဝိုင်းလေးဖြစ်သွားလိမ့်မယ်ရှယ်ပဲချက်ဖို့အတွက်ပြင်ဆင်ထားပြီဆိုတော့အရင်ဆုံးဘဲဦးလေးတွေကိုစေကြောပြီးရေထဲစားလေးနည်းနည်းထည့်ပြီးပြုတ်ထားလိုက်ပါမယ်ဘဲဦးလေးကြက်ရင်တော့အိုးထဲကနေဆဲပြီးရေအေးအေးနဲ့ပြန်ဆင်ထားပေးပါနော်ဘဲဦးကိုထချမ်းချမ်းပြီးစီထဲဆညွှင်းလေးထည့်ပြန်ချက်ရင်အနှစ်လေးမထွက်အောင်လို့အပေါ်ရန်လေးတင်းတင်းလေးဖြစ်တည်သည့်အနှဲငယ်ကြော်ထားလိုက်ပါမယ်ငပြရဲ့ကြော်လေးစားချက်ဖို့အတွက်စက်သွုံအနီအဖြူကိုစီတက်ပါမယ်စီတက်နေချိန်မှာပဲပစုံကြောက်ထောင်းထားတဲ့လေးတွေကိုထည့်ပြီးကြော်ပါမယ်နော်ပြီးမှငရုတ်ကြီးခွဲချမ်းလေးနဲ့ရောကြော်ပြီးအနံ့လေးမှုလိုက်ရင်တော့ငပြရဲ့လေးထည့်ပါမယ်အရသာအတွက်စားအနှဲငယ်ဟင်းခတ်မှုစက်သားမှုမကြီးတိမဲ့ရေပြောစအရိုးကိုထည့်ပြီးဇက်တိုက်မှွေထားပေးပါနော်စီပြန်လာပြီဆိုရင်တော့ရေလေးထည့်ပြီးဘဲဦးလေးတွေကိုလုံးချက်လိုက်ပါမယ်ဘဲဦးလေးမကြေအောင်ဖြည်းဖြည်းချင်းမှွေပြီးရင်တော့ရေထည့်ပြီးအဖုံးအုပ်တည်ထားလိုက်ပါမယ်စီပြန်လာပြီဆိုရင်တော့ဆက်ဆက်လေးနဲ့ထိမိစားကောက်နဲ့ဘဲဦးငပြရဲ့ချက်လေးရပါပြီမုံလာပင်ပေါက်ချင်ဟင်းလေးချက်ဖို့အတွက်မုံလာပင်ပေါက်လေးတွေကိုအိုးထဲထည့်ထားပါမယ်ပြီးမှခရမ်းကျင်သည့်စက်သွုံအနီအဖြူမကြီးတိမဲ့ငပိစာဟင်းခတ်မှုစက်သားမှုငရုတ်တိအောင်တင်မှုစီအနှဲငယ်တို့ကိုအရင်ထည့်ပြီးမှသာမီးဖွင့်ပြီးလုံးချက်လိုက်ပါမယ်နော်အရွက်လေးနွမ်းပြီးဣလာရင်တော့ပဇွန်စိတ်လေးတွေကိုထည့်ပြီးလုံးလိုက်ပါမယ်ပဇွန်လေးတွေအယောင်ရဲလာရင်တော့မိမိစားခြင်းတလို့ရေလေးထည့်ပြီးအိုးဖုံးအုပ်ပြီးတည်ထားလိုက်ပါမယ်နော်ပပွားစူလာရင်တော့အရသာလွတ်တလို့ပြင်ပြီးငရုတ်သီးစိမ့်နန်းနံမင်းလေးအုပ်လိုက်ပါမယ်။ဒါဆိုရင်တော့မုံလာပင်ပေါက်ချင်ဟင်းလေးရပါပြီ။ပြီးရင်ပဲဆောင်လျာတိလေးတွေတဖို့အတွက်ပဲဆောင်လျာတိလေးတွေကိုထိတ်ချိုးအမြင့်ကျော်ဖယ်ပြီးရေထဲစားထည့်ပြီးပြုတ်ထားလိုက်ပါမယ်။ကျွန်တော်ကတော့စိမ့်စိမ့်လေးနဲ့ကျွတ်ကျွတ်လေးစားခြင်းလို့ခဏလောက်ပဲပြုတ်ပြီးရေခဲရည်နဲ့ပြင်ဆင်ထားပါတယ်။ပြီးရင်စားဆောင်လေးတွေလှိထားလိုက်ပါမယ်။စီပူလာရင်စနွင်းလေးထည့်ပြီးကြက်တုံအနီဖြူတို့ကိုစီချက်လေးချက်ထားပေးပါမယ်။ပြီးရင်တော့ပဲဆောင်လျာတိကြက်တုံအနီမြေပဲတောင်ပဇွန်ချောင်းမှုန်နှံ့ငရုတ်သီးစိမ့်စာဟင်းခတ်မှုန်စက်သားမှုန်စီချက်တက်မြခြင်းစအရို့ကိုထည့်ပြီးအရသာနှံ့အောင်တေချာလေးတုပ်လိုက်ပါမယ်။အရသာစိတ်တိုင်းကြပြီဆိုရင်တော့စိတ်စိတ်လေးနဲ့တကြွကြွစားကောင်းနဲ့ပဲဆောင်လျာတိတုပ်လေးရပါပြီ။အဲ့တော့သမင်းအားရပါစားပါတော့မယ်နော်။အားလုံးပဲမင်္ဂလာပါခင်ဗျာ။ဗာမစ်ကဲကနေပြန်လဲကျေးဇူးပါတယ်။ကျွန်တော်ဒီနေ့ရတော့ပေါ့ပေါ့ပါပါနဲ့အိမ်မှာလွယ်လင်းတကူချက်စားရင်အရသာရှိရဲ့ဟင်းပွဲလေးကျွန်တော်ပြင်ဆင်ပေးထားပါတယ်။အဲ့တော့ကျွန်တော်ကသမင်းစားစားပါမယ်။သမင်းစားမစားခင်မှာကျွန်တော်ဟင်းပွဲလေးတစ်ခုချင်းကျွန်တော်ပြောပြပါမယ်။ဒီဘက်ကတော့ကျွန်တော်ကဈေးထဲမှာမုံလာပင်ပေါက်လေးရနေရတယ်မုံလာပင်ပေါက်ကိုဒါပဇွန်လေးနဲ့ချင်းဟင်းလေးကျွန်တော်ချက်ထားပါတယ်စီချက်လေးနဲ့ပဇွန်ရောက်နိုင်နိုင်လေးနဲ့ပဲဆောင်ငါးတိလေးကိုတခြားတုပ်ထားပါတယ်ပြီးရင်တော့ဒီဘက်ကတော့လုံးဝဒီနေ့အတွက်ဟင်းပွဲဘဲဦးငပြရဲ့ချက်လေးပါဘဲဦးကမပြရဲ့လေးနဲ့တခြားလေးပေါ့နော်ဆက်ဆက်လေးကျွန်တော်ချက်ထားပဲဖြစ်ပါတယ်အဲ့တော့လာတော့တော့ရပါဦးဒီထဲမှာတော့ကျွန်တော်ဒါဘဲဦးငပြရဲ့ချက်ရဲ့ဒီဘက်ကဒါပဲဆောင်ငါးတိလေးကျွန်တော်ထည့်ထားပြပါဦးပေါ့နော်ချက်နေတဲ့အနားကမှုေးညာပဲအခုတော့ကျွန်တော်ဒါနန်းနန်းမင်းလေးလေကျွန်တော်အုပ်ထားပါလိ။ပြီးတော့မုံလာပင်ပေါက်တော့ကျွန်တော်ပေါ့နော်အရင်ကြီးငွမ်းဝအောင်ကျွန်တော်မချက်ထားဘူး။နည်းနည်းစိမ့်စိမ့်လေးဖြစ်အောင်ကျွန်တော်ချက်ထားပါနော်။အာ။ပစုံစိတ်လေးကချင်းနဲ့မှထက်တာချိုးနေတာပဲ။စောက်လို့ကောင်းနေတာ။ကျွန်တော်ချင်းဟင်းလေးပါရစရင်ကျွန်တော်ရွှဲရွှဲလေးမှကျွန်တော်စားကြတော့ရွှဲရွှဲလေးကျွန်တော်စားပါမယ်။ဘဲဦးလေးဒီမှာထားချင်းဟင်းအကြောက်ကျွန်တော်ဒါငပြရဲ့ကြော်တို့ပေါင်းနေပို့ပြီးလိုက်ဖက်တာပါနော်အဲ့တော့တခါလေဟင်းတမယ်ဖြစ်သွားအောင်လို့ဘဲဦးလေးပါထည့်ပြီးတော့ငပြရဲ့ကြော်လေးမှာကြောချက်ထားပါတယ်အဲ့တော့ဘဲဦးတစ်ချမ်းနဲ့ကျွန်တော်ကျူးပါမယ်သတ်ဆောင်ကြပါဦးဆက်ထားပါမယ်ဒီဘက်ကတော့ဒါပဲတောင်းကားတိတုတ်တပဲဖြစ်ပါရဲ့။ဆိုင်းစားပါမယ်။ပဲတောင်းကားတိကတမညာနဲ့မှုမွေးရယ်ပုံစံကြောင့်နိုင်နေနေရယ်ပြီးတော့ပဲတောင်းကားတိကျွန်တော်အရင်ကြီးပေါ့နော်ပျော့ပြေးသွားအောင်ကျွန်တော်မလုပ်ထားမနဲ့ခက်ကျွတ်ကျွတ်ပုံစံလေးကျွန်တော်ဒါပြုတ်ထားဆိုတော့စားလို့တော်တော်လေးရတာရှိရယ်။နော်နော်လုံးဝချိုးချင်းလာရတာပြည့်စုံနေပြီတော့တကယ်ကိုစေဘူးတတရဲ့ဟင်းဝဲအတွက်ဆက်လေးပဲဖြစ်ပါရဲ့ချင်းဟင်းလေးကိုအရေရှက်ပက်လေးဆန်းငပြရဲ့ကြော်လေးနဲ့နဲစားလုံးဝရှာကျွန်းပြန်ပြီးတော့အရသာရှိရဲ့သမင်းဝိုင်းလေးဖြစ်သွားလိမ့်မယ်ရှယ်ပဲဒါလေးကတော့တည့်တီးလေးပါ
တော်ကောင်တချို့ကြောက်တယ်မလားပဲဆောင်ငါးကြီးပေါ်တော့ကြော်စားတယ်ပြုတ်ကျတာတော့ပဲသိကြခင်ဗျအဲအခုတို့ပုံစံလေးတုတ်စားရခါကြတယ်တကယ်အရသာရှိပြီးသမင်းဆောက်လို့ကောင်းတယ်ပေါ့နော်ทำไมอ่ะซ้อลูกก้อนจ๋าอหมอจุน้องอ่ะอาหารแล้วกงอ่ะเชื่อเว้ยแกทีนี้ย่ะเหรอจนฉะปะวาหินมวยเลี้ยอ่ะตะเก้อโบเนาะเลยกูยูชิ้นพี่รอทำไมซ้าไม่เลยหินมวยอั้วเสร็จเลยเว้ยဖြစ်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုကျွန်တော်ဒီမှာပဲဆုံးသက်လိုက်ပါတော့မယ်နောက်လည်းကျွန်တော်ဘလူဟင်းပွဲလေးချက်ပြစားပြအောင်လဲဆိုဆက်လက်ဆောင်ကြည့်ပြပါအောင်ကျွန်တော်ရဲ့ Bami Sky ဆိုရဲ့ YouTube Facebook တော်တော်မှာ like and follow လုပ်ပါဗျာအဲ့တော့ကျွန်တော်တို့နောက်ပြန်ပြန်ကြည့်ကြပါမယ်တတား